ဆေမှုထံဥပဒေကြောင့်ကျောင်းဝင်အသက်မှာပါဝင်နေတဲ့လူငယ်တွေကိုတော့ကျွန်တော်တို့ဒီမွန်ပြည်ဖက်ဒရယ်ကောင်စီနေနဲ့ပေါ့နော်ဒီကျွန်တော်တို့ရဲ့ပြည်ထရေးဌာနရဲ့နောက်ကာကွယ်ရေးဌာနနဲ့နောက်တဲ့လူသားချင်းစာနာမှုနဲ့ကဲဆေးရေးဌာနပေါ့နော်ဒီဌာနသုံးခုကနေပူးပေါင်းပြီးတော့မှကျွန်တော်တို့ဒီအာကျေဆွေးရေးပေါ့နော်ဘယ်လိုပြောမလဲဆိုတော့နေရာချထားရေးစခန်းတစ်ခုတော့ကျွန်တော်တို့စီစ
ကျွန်တော်တို့ကွန်တက်လုပ်ရမယ့်ဒီချိတ်ဆက်လဲဝမ်းမယ့်နေရာအချင်းတွေကိုကျွန်တော်တို့ပြောပြမှာဖြစ်ပါတယ်။အာနှုတ်မဟုတ်လည်းဒီကျွန်တော်တို့မွန်ပြည်တော်လိုင်းတပ်ပေါ့နော်အဲ့ဒီမှာတို့ရဲ့ဒီမက်ဆေ့ချာပေါ့နော်ဖေ့စ်ဘွတ်မှာလည်းဒါတို့ဆက်သွယ်လှုပ်ဆောင်လို့ရပါတယ်။အကြောင်းကျွန်တော်တို့အဲလာတဲ့လူငယ်တွေကိုဒီလိုမျိုးကူညီပေးဖို့တော့စီစဉ်ထားတာရှိပါတယ်။ Okay, di lunge daing udah cenderu sisi ama udah pihpade, bahasa udah di cenderu udah no, di kata muda sih dah boleh, di lakhan bukai sabana, cenderu ada di kat pih di cenderu di ni ama lade lunge dijaro, dekalumya di tolong ye tetema pawai ni cene soi no, di cenderu tolong ye tet Tema tangan tangan sambulai, jenaruh tercuka segmenzare soindo dah tetema dua lalu ya barai. Terculungi ni bana, terculungi ni cara dike, macam pinya ye bana, pinya ye apa piat debu, pinya tengah jin ni dah yue di filme soilai di pinya ye lungen bana, pinya ye setenai bulai jenaruh bermaro ne senzani dah bali, senzani ni dah me jenaruh သူတို့နဲ့တွေ့ဆုံပြီးတော့မှတကယ်လို့ပညာဆက်လက်တင်ကြားလို့တဲ့လူငယ်တွေရှိခဲ့မှဆိုရင်လည်းကျွန်တော်တို့ဘယ်နည်းဘယ်ဟန်နဲ့လက်ခံသွားပြီးတော့ဆက်လက်ပြန်ကြံတန်းတင်ကြားနိုင်ဖို့အစီအစဉ်တွေလှုပ်ဆောင်ဖို့ကိုလည်းကျွန်တော်တို့စဉ်းစားသွားမှာဖြစ်ပါတယ်ပေါ့နော်။နောက်တစ်ခုကတော့တချို့တော့လူငယ်တွေတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ဒီလုပ်ငန်းတွေ့ကြုံရှိတယ်ဘွဲ့တွေလည်းဒီ
ဒီလုပ်ငန်းတွေကအုပ်ချုပ်လုပ်ငန်းတွေမှာဒီဝင်ရောက်လှုပ်ဆောင်ဖို့ပေါ့နော်ဒါထဏာတစ်ခုမှာဒါလှုပ်ဆောင်နိုင်ဖို့ဒုံဟုံရင်မြေပြင်ပေါ်မှာအာဒီပြပကဖြစ်ပေါ်နေတဲ့မြေပြင်မှာပဲဒီပြည်သူလူထုကိုကူညီဖို့ပေါ့နော်အာကူညီဖို့ဆိုတဲ့ဒီလုပ်ငန်းတွေမှာပါဝင်လာဖို့လဲကျွန်တော်တို့ကတော့အာစီယုံတော်မှာဖြစ်ပါတယ်ပေါ့နော် ထိုင်းနိုင်ငံဘက်ကိုပဲဒီရည်ရွယ်ပြီးတော့ဝင်လာတဲ့လူငယ်တွေကြတော့ကျွန်တော်တို့ကတော့လက်မခံခြင်းပါဘူးပါဆိုတော့ဒီသူတို့ကတော့ဒါသူနီတူဟန်နဲ့ဒီအိမ်နာနေချင်းနိုင်ငံကိုသွားလို့ရမယ်ထင်ပါတယ်ဒါတော့သူရဲ့အဆက်အသွယ်တွေသူရဲ့ဆွေမျိုးတွေသူရဲ့အတငယ်ချင်းတွေသူရဲ့အတိုင်းဝိုင်းနေတဲ့ဒီထိုင်းနိုင်ငံဘက်ကိုဘယ်လိုတောင်းလဲဆိုတာသူတို့ဘာသာသူတို့လုပ်လို့ရပါတယ်အာကျွန်တ
ဘူးပြီလို့တော့မရပါဘူးဒါတော့ဒီအာဒီတနင်္ဂနွေနဲ့တနင်္ဂနွေကြားထဲမှာဒါပြဿနာဖြစ်စေတဲ့ကိစ္စဖြစ်တယ်နောက်ပြီးတော့ဒီလူကုန်ကူးမှုနဲ့လည်းတိတ်မကင်းရှင်းတဲ့အတွက်ဒီလူငယ်မျိုးတွေကြတော့ကျွန်တော်တို့ကတော့လက်မခံနိုင်ဘူးတကယ်လို့တို့တို့သွားခြင်းတဲ့နေရာပေါ့နော်တို့သွားခြင်းတဲ့နေရာနဲ့တို့ချိတ်ဆက်နဲ့တို့သွားနိုင်ပါသွားပါဘူးလို့ပဲကျွန်တော်တို့ကတော့အားပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဘက်ကတော့ဘာမှတော့ကူညီပေးလို့တော့မရပါဘူးโอเคโอเคဒီလိုမျိုးရေးကြီးနေတဲ့ချိန်ပေါ့နော်ဒီဆေးရနာရှင်ဆေးပြုတ်ကြဖို့တွန်းလှန်နေတဲ့ချိန်မှာပေါ့နော်ဒီပြည်နယ်တိုင်းတွေတော်တော်များများမှာတိုင်းဒေသမျိုးတိုင်းတွေတော်တော်များများမှာဒါပြင်းထန်တွန်းလှန်နေတယ်ဒါမှကြည့်လိုက်မှဆိုရင်ဒီရခိုင်မှာရခိုင်ပြည်မှာလည်းရခိုင်လူငယ်တွေကပါဝင်ပြီးတော့ဒီရခိုင်တွန်းလှန်ရေးအတွက်ဒီ
ဒါတိုက်ပွဲပွင့်နေတယ်ဥမာဒီကျွန်တော်တို့တခြားပေါ့နော်ဒီကချင်လူငယ်တွေနောက်ပြီးတော့ဒီပလောင်လူငယ်တွေစားဖြစ်ပေါ့နော်ကျွန်တော်တိုင်းနာတွေကြားရမှာလဲဒီမြူရာလိုမျိုးကြီးတွေ့တာရုံးကန်နေကြပါတယ်တိုက်ပွဲဝင်နေကြပါတယ်နေမျိုးစုံတွေပေါ့နော်ဒါဝင်နေကြတယ်ဒီလက်နဲ့ကိုင်းတိုက်ပွဲဝင်တဲ့လူတွေလည်းရှိတယ်လို့ဒီကိုမိမိတက်ကြွတာတဲ့ပညာရက်နဲ့အာတော်လှန်ရေးကိုပတ်ဖို့ဆောင
ျွန်တော်တို့မပြည်နယ်မှာဒီကိုပိုင်ပြဌာန်းခွေဒီကိုပိုင်ပြဌာန်းခွေအပြေအဝါရှိတဲ့ဒီဖက်ဒရယ်ပြည်ထောင်စုကိုတွားဖို့ပေါ့နော်အဲ့လိုမျိုးပြင်ဆင်ဆောင်ရွက်တဲ့နေရာအဲ့လိုမျိုးဒီမြူတောင်မြောက်ကြီးအတွက်ဆောင်ရွက်တဲ့နေရာမှာလူငယ်တွေကကျွန်တော်တို့မှာအားလုံးပါဝင်တည်ပါတယ်ပေါ့နော်ကျွန်တော်တို့ကြီးပဲမဟုတ်ပဲနဲ့ဒီတခြားသောတော်လိုက်ရေးဖွဲ့စည်းတွေမှာလည်းပါဖို့တည်ပါတယ်ဒီချိန်မှာပေါ့နော်ဒီချိန်ကလူငယ်တွေကမပါခဲ့ဘူးဆိုရင်တော့အနာဂတ်မှာရှိတဲ့လူငယ်တွေအတွက်လည်းကျွန်တော်တို့ဆိုရင်ဖို့ရှိပါတယ်ဒီအနာဂတ်မှာလူငယ်တွေအားလုံးကဒီဆင်အနာရှင်စနစ်အောက်မှာပဲနေကြမလားပေါ့နော်ဒါမေးချင်ပါတယ်တကယ်လို့ဒီဆင်အနာရှင်စနစ်ကိုမကြိုက်ဘူးဆင်အနာရှင်စနစ်အောက်မှာမနေချင်ဘူးဒီကျွန်တော်တို့ဒီမိုကရေစီစနစ်ဒီတန်းတူရေးကိုဦးတည်တဲ့ဖက်ဒရယ်စနစ်ပေါ့နော်ဒီစနစ်တွေပေါ်ထွန်းလာမှလာနေကျွန်တော်တို့နိုင်ငံကအင်ဂျင်မီတို့ဖို့ပြတိုးတက်မယ်လူငယ်တွေအတွက်လည်းအနာဂတ်ရှိမှဖြစ်ပါတယ်။ဒါကြောင့်လူငယ်များဒီကနေ့ဒီမှန်ကန်တဲ့ဆုံးဖြတ်ချက်တွေချဖို့အချိန်ရောက်ပြီပေါ့ကျွန်တော်ဘက်ကတိုက်တွန်းချင်ပါတယ်။